အရေးကြီးတာဗောဒီလက်ချီပွဲမှာဒါကပြန်ပြီးတော့စီလုံးကြီးကြီးဖြစ်နော်ပေါ်ဆောင်တယ်အဲ့ဒီအပြင်နော်ဘေးဆိုးအန်ရဲဆိုးတရက်တကဆိုးဝင်ရိုးတွေကနေပြီးတော့လွတ်လပ်စွာနဲ့နေချမ်းစွာတည်ရှိနိုင်ဖို့လေလက်တွဲညီညီအလုံးလုံးဆောင်နိုင်ဖို့ကြည့်ရပြီးလောက်ဆောင်တဲ့အတွက်ကြောင့်အရင်တိုင်းသားကြီးရဲ့ဒါကြီးရဲ့ကိုယ့်ရဲ့ရည်ကြီးမှုကိုထုတ်ဖို့ကိုယ့်ရဲ့အခုမှပြန်ပြောရှိကြခုနောက်လာနောက်သားတွေမသိဘူးဒီလက်ချီဝဲဆိုတာအထူးအဆန်းတို့မှဖြစ်တယ်ဟောအခုမှဒီလိုမျိုးရှိပါလို့ဆိုတာကိုထုတ်တယ်လားလက်စင်ကရတဲ့ရည်ကြီးမှုတရားဖြစ်ဟုတ်တယ်ပါနောက်ဆုံးမေးခွန်းမှာမို့ဒီပွဲကိုကျန်တဲ့တိုင်းသားတွေရောပါဝင်ဆင်နွှဲတာတွေ့ရတယ်ပေါ့အဲ့ဘော်ဘယ်လိုခံစားရလဲခင်ဗျအဲအများကြီးဝမ်းသာတာဟောဒါဆိုတော့ကျမတို့ပြည်တော်စုမြန်မာနိုင်ငံတော်မှာနေတယ်ဒီအဲ့တော့ဒီကျမတို့ပြည်တော်စုမြန်မာနိုင်ငံတော်ခေါ်တာတိုင်းသားအမျိုးမျိုးပဲ135မျိုးနေထိုင်ရတယ်ပြည်ရင်တိုင်းသားတွေဒီ70မျိုးရှိတယ်ဒါတွေကနေပြီးတော့ဒီပြည်တော်စုမြန်မာနိုင်ငံတော်ဒီငင်းငင်းချမ်းချမ်းနဲ့မကျေဘူးတော့ဘာမှပြန်ရည်ဆိုးလို့ပြည်စုံမျိုးစုံကလည်းချက်ချင်းမျိုးတွေဝင်ဝင်အောင်စီးစီးလုံးလုံးညွန့်ညွန့်နဲ့လှုပ်ဆောင်နိုင်တဲ့ပွဲလို့သတ်မှတ်လို့ရပါတယ်